ားလုံးပဲမင်္ဂလာပါလုပ်ငန်းသုံးဆောင်ရွက်များကိုအခမဲ့လေ့လာလို့ရနိုင်မယ် Office Dash Guru YouTube Channel မှာကြိုဆိုလိုက်ပါခင်ဗျာသင်ခန်းစာမစခင်မှာကျွန်တော်တို့ရဲ့ Office Dash Guru YouTube Channel ကို Subscribe လုပ်ထားဖို့မမေ့ပါနဲ့နော်မင်္ဂလာပါခင်ဗျာအခုကတော့ကျွန်တော်တို့ Office Tech Guru ရဲ့သင်ခန်းစာ3ခုမြောက်ကိုရောက်လာပါပြီကျွန်တော်တို့ကတော့ဒီဟာကို MSW3 ဆိုပြီးတော့ကျွန်တော်ကတော့ပြထားတတ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်ဒီတစ်ခါကြတော့ကျွန်တော်ဒီ paragraph အကြောင်းကိုလေ့လာပါမယ်အဲ့တော့ဒီ paragraph မှာဆိုလို့ရှိရင်ကျွန်တော်ဒီဘောနော် bullet တွေရှိမယ်ပြီးလို့ရှိလို့ရှိရင် numbering တွေရှိမယ်ပြီးလို့ရှိရင် multiple list တွေရှိမယ်ဘောနော်ပြီးလို့ရှိလို့ရှိရင် decrease index ရှိမယ်ပြီးမှ increase index ရှိမယ်ဘောနော်အဲ့ဒီတစ်ခုတူးချင်းစီရဲ့အလုပ်လုပ်ပုံကျွန်တော်ပြပါမယ်အဲ့တော့ကျွန်တော်ကနေပြီးတော့ဒီဟာလေးကိုကျွန်တော်ဘောနော် APPLE app ဆိုပြီးတော့ကျွန်တော်ရိုက်လိုက်ပါမယ်ဆိုက်ရတဲ့အခါမှာဒါတော့ဒီထက်ပိုတော့များတာဘောနော်အဲ့တော့ကျွန်တော်ဒီဒါလေး list လေးပေးလိုက်မယ်အဲ့ဒီ bullets လေးဘောနော်ဒီ bullets မှာကျွန်တော်ကြိုက်တဲ့ပုံစံကိုကျွန်တော်ရေးသုံးလို့ရပါတယ် okay ဒီမှာကျွန်တော်ဒါလေးကြိုက်တဲ့ဒါလေးကိုရေးသုံးလို့ရတယ်ဒီမှာဆိုရင်ဒီထက်ပိုပြီးတော့သဘောကျကိုလောက်ချင်တာဆိုရင် chain value ဘောနော်အဲသုံးချင်တယ်ဆိုလို့ရှိရင်လည်းဒါလေးကိုကျွန်တော်ကသုံးနိုင်လို့ရပါတယ် okay အဲ့ဒီပုံစံလေးဘောနော်ရောက်ပါပါတယ်အဲ့ကျွန်တော် control set ပြန်နှိပ်ထားမယ်အဲ့တော့ကျွန်တော်ဒီ bullets လေးကိုသုံးလို့ရပါတယ်လို့ရှင်ကျွန်တော်အောက်ကို under ခောက်ချလိုက်တာနဲ့ဒီ bullets တွေရပုံလို့ပေါ်လာပြီနော် over here ကြည့် orange ပေါ့နော်အဲ့တော့ကျွန်တော်ကဒါကိုမလုပ်ချင်တာလဲဆိုလို့ရှင်ကျွန်တော်တို့ဒီအတွဲလေးကပါလဲဆိုလို့ရှင်ဖြစ်ချင်တာကဒါလဲဒီ fruit ပေါ့နော် fruit ID fruit ပေါ့နော် fruit list ထဲမှာကျွန်တော်ကနေပြီးတော့ထည့်ချင်တာပေါ့နော်အဲ့တော့ဘာလို့မဆိုလို့ရှင် fruit list အဒီဟာကိုကျွန်တော် numbering bullets လေးကိုပြထားပါမယ် okay numbering bullets ကိုပြထားမယ်လို့ရှင်ကျွန်တော်ဒီဟာကိုကျွန်တော်ဒီနားလေးကိုကျွန်တော်ရွှေ့ထားမှာပေါ့နော်ဒီဘက်ဟိုအလေးနဲ့ဖိပြီးတော့ sorry ကျွန်တော်နောက်ခုစလုံးကိုဆက်လက်မထားမယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်လေးကိုကျွန်တော်ရွှေ့လိုက်မယ်ပေါ့နော် okay အဲ့ဒါတော်လေးကြည့်ကောင်းပါပြီနော်အဲ့တော့ပြီးလို့ရှိရင်ကျွန်တော်ဒီ under ခောက်ချမှာအဲ့တော့ကျွန်တော်တို့ under လိုချင်တာမဟုတ်ဘူးပြီးတော့ဟိုကျွန်တော်ဘောနော်ဒီမှာဆိုလို့ရှိရင်နောက်ခုကျွန်တော် one ကိုပြပြပါမယ်အဲ့တော့ကျွန်တော် two sorry two ကိုရိုက်ပြပါမယ် two ကိုရိုက်လိုက်တဲ့ခါသူကဘာလဲဆိုရင် numbering bullets ကိုတန်းပြီးတော့ဝင်ပါတယ်အဲ့တော့ကျွန်တော်ဒီ category မှာဆိုလို့ရှိရင် fruit ပြီးတော့ကျွန်တော် vegetab ရဲ့ vegetable ကျွန်တော်ရိုက်တယ်ပေါ့နော်အဲ့တော့ကျွန်တော် 3 ဖြစ်နေတယ်အဲ့ three ကိုကျွန်တော်မလိုချင်အဲ့တော့ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်ကနေပြီးဒီနားလောက်ကနေပြီးတော့ရိုက်မယ် tomato tomato ကိုရိုက်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်လည်းပဲကျွန်တော်ကဒီဟာလေးကိုပြန် bullets လေးဆက်ပြီးတော့သုံးလို့ရတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီဟာလေးကိုဒီဘက်နားလေးရွှေ့လိုက်လို့လည်းပဲအဆင်ပြေဒီအဓိကဒီ rulers ဖို့ကိုကျွန်တော်ကကောင်းကောင်းမွန်မွန်သုံးတက်ဖို့ပဲเนาะအဲ့တော့ကျွန်တော်ဒီ bullets နဲ့ number အကြောင်းကိုပြောတာပါအဲ့တော့ကျွန်တော်ဒီ under ခောက်ချလိုက်မယ်ပြီးလို့ရှိလို့ရှိရင်vegetable အထဲထဲမှာဖြစ်တဲ့အတွက်ကျွန်တော်ဘုနောအချားဟာလေးရဲ့လို့ရပါတယ်ခင်ညင်းနေပြီးလို့ရှိရင်ပါလေတခုပေါ့ဗျာအစားကိုရိုက်ချင်တဲ့ပုံစံလေးတွေပေါ့ရိုက်ချလိုက်ပေါ့ hi alaj ဒီပေါ့နော်အဲ့တော့ကျွန်တော်ရိုက်လိုက်လို့ရှိရင်လည်းပဲသူက capital letter နဲ့ပြပေးပါတယ် okay အဲ့တော့ကျွန်တော်နှစ်ခုရှိသွားပါပြီကျွန်တော်ဒီမှာပြပေးလာဆိုလို့ရှိရင်နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်ဒီ number ဒီအစင်လိုက်သွားမယ်ပုံစံပေါ့နော်အဲ့တော့ multiple list ကိုကျွန်တော်သုံးပါမယ်အဲ့တော့ကျွန်တော်ဒါလေးကိုကျွန်တော် try ကြည့်လိုက်မယ်ဒီနားလေးပေါ့နော်အဲ့တော့ကျွန်တော် 3 ဖြစ်သွားတယ်အဲ့တော့ဟို okay a few are and by furniture ပေါ့နော်အဲ့တော့ 4 ဖြစ်သွားတယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဘာဆက်လုပ်မလဲဆိုလို့ရှိရင်အေးဆိုတော့ကျွန်တော်ရိုက်ပြလိုက်မယ်အဲ့တော့ဘာဖြစ်သွားလဲဆိုတော့ဒီဘက်ကနေပြီးတော့ list ကိုတန်းပြီးတော့ဝင်သွားပြတာပေါ့နော်ဒီ list တွေကကျွန်တော် ABC ကိုသူကနေပြီးတော့ဝင်သွားပြပါတယ်ဒါပေမဲ့ဒီဟာတွေကတော်တော်များတော့အရင်ကြီးကိုတော့အသုံးပြုပေါ့နော်အဲ့တော့ကျွန်တော်ဒီဟာလေးကိုကျွန်တော်ကနေပြီးတော့မလုပ်နဲ့ဆိုလို့ရှိရင်ဒီနားမှာ shading လေးလုပ်ပါမယ် okay shading လုပ်လိုက်ပါပြီ shading ကိုကျွန်တော်မြင်တောင်လို့ဘာလို့ကျွန်တော်ဒီမှာဒါလေးကိုဒီ color လေးကိုပေးလိုက်တယ်ပေါ့နော်အဲ့တော့ shading နဲ့ background color ကမတူပါဘူး background color ဆိုတော့ကျွန်တော်အေး sorry ကျွန်တော်အရင်တစ်ခါကသင်ခန်းစာမှာပြခဲ့တဲ့ background color ကျွန်တော်ပြပါမယ် background color ကြီးဒီဟာလေးပါအဲ့တော့သူ့အောက်မှာရှိတဲ့ sorry သူ့အောက်မှာရှိတဲ့ background ကိုပဲသူကပြပေးတာပါဒုစက်အဲ့တော့ဒီဟာဒီ shading ဒီအဲ့ဒီသဘောလေးတော့ရှိပါတယ် shading ဒီကွာခြားမှုရှိပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာပေါ့နော်ဒီ shading လေးကိုကျွန်တော်တို့ကထည့်လက်လို့ရပါတယ် okay ဒါလေးကကျွန်တော် shading ပိုင်းပေါ့နော်အဲ့ပြီးလို့ရှိရင်ကျွန်တော်ဒီဟာလေးကိုဟိုကျွန်တော်ဘာလို့ချင်တာလဲဆိုလို့ရှင်ကျွန်တော်တို့ကဒီဘောနဘိုရာလေးပေးချင်တာဘိုရာပေးချင်တဲ့ခါမှာဆိုလို့ရှင်လည်းသူကဒီပုံစံတိုင်းလေးဝင်သွားပါတယ်အဲ့တော့သူကတက်တက်ရရလေးပုံပြီးတော့ဖြစ်သွားတာပေါ့ဗျာဒီမှာကျွန်တော်ဘိုရာပေးလိုက်တဲ့ခါမျိုးမှာဆိုရင်ပေါ့နော်အဲ့တော့နောက်တစ်ခုကဘာလဲဆိုကျွန်တော်တို့ဒီအောက်လေးမှာပေါ့နော်အောက်လေးမှာကျွန်တော်တို့ကဒါလည်းမပေးချင်ခါလိုက်ကျွန်တော်ဒီဟိုဟာလေးကိုသုံးမယ်ပေါ့နော်ဒီ bullets လေးကိုသုံးမယ်အဲ့တော့ကျွန်တော်ဒီ banana လေးနည်းနည်းလေးကိုကျွန်တော်ရွှေ့ပေးလိုက်မယ်
โอเคดูกาลาวินเนี่ยเนาะคณะนี้ว่าอะไรนี่เฟอร์นิเจอร์เนี่ยมาสอ DAB LED TV ไปสุดแล้วตามมาป่ะแล้วดูว่าดิมาดีเชดดิ้งวินเนี่ยป่ะเนาะดีเชดดิ้งวินเนี่ยแล้วดิเฮาจนเราเนี่ยเสร็จแล้วเล่มมาပြီးတော့ဒီเชดดิ้งကိုကျွန်တော်ကနေပြန်ပြီးတော့ no no ဘော no color လို့လဲလို့ရှိရင် तू อ่ะပထမဒီ category အတိုင်းပဲ तू อ่ะဝင်ပြေးနေပါတယ်အဲ့တော့ကျွန်တော်ပြောတာဆိုနှစ်ခုရှိသွားပြီအဲ့ဒီဟာပြီးသွားပြီဒါလည်းပြီးသွားပြီဒါလည်းပြီးသွားပြီပေါ့เนาะပြီးတော့ဒီအကြောင်းလည်းပြီးသွားပြီပေါ့เนาะအဲ့ဒါလေးကပါလဲဆိုလို့ရှိရင်distributed ဆိုတဲ့သဘောတရားကကျွန်တော်ပါလဲဆိုပြပြမှာI'm going to ကျွန်တော်ဒီဘောနော်အဲ့ဒါကျွန်တော်ဒါလေးအားလုံးကိုဆက်လုပ်ဆက်လုပ်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒါလေးနှိပ်လိုက်ပါမယ်အဲ့ဒါဘာဖြစ်လဲဆိုလို့ရှိရင်သူဒီသူ range ခုထဲမှာတတ်မှတ်ထားတဲ့အတိုင်းကိုသွားပြီးတော့ဝင်နေပါတယ်ဒီမှာ distribute ဖြစ်သွားဒီ page ထဲမှာဆိုလို့ရှိရင်ဒီ page ကဟို root ခုလုံးကိုသူကနေပြီးတော့ဝင်သွားပြတာဘောနော်တစ်ခုလုံးကိုသူပါပါတယ်အဲ့ဒါကျွန်တော်ပြန်ထုတ်လိုက်ပါမယ်ဒါကတော့ကျွန်တော်ဒီ distributed ကိုသုံးတဲ့အကြောင်းပါပြီးလို့ရှိရင်ကျွန်တော်ဒါလေးအန်ဒါခောက်ချလိုက်မယ်အန်ဒါခောက်မယ်တခုတည်းထားပါကျွန်တော်ဒီဟာလေးကိုဖြုတ်ပြမယ်ဖြုတ်လိုက်ပါအဲကျွန်တော်နောက်တစ်ခုပါပြမယ်ဆိုလို့ရှင်စာကြောင်းနှစ်ကြောင်းဝင်အကွာအဝေးကျွန်တော်ချိန်နေနေပေါ့နော်အဲ့တော့ဗာလဲဆိုလို့ရှင်ကဥမာအဲကျွန်တော်ဒီစာသားလေးတခုပေါ့နော် I am the SDA of the staffs and I am taking care of my role and I just be an SIP, I, LIDO responsibility ဆိုရတဲ့အဲ့တော့ကျွန်တော်ဒါလေးကိုမြင်အောင်ဆိုပဲကျွန်တော် copy and paste လုပ်ပါမယ်။ Okay ကျွန်တော်ဒါလေးကို copy control v ဆိုကြောင်းနှိပ်လိုက်ပါတယ်။အဲ့တော့ဒီမှာသူဒီတစ်ခုခုဝင်နေတယ်ဗျာ။ကျွန်တော်ဒါဘာလို့ပြောလဲဆိုကျွန်တော်ဒီဘက်ကိုကျွန်တော်ပြန်လို့ရွှေ့ပြရမယ်။ Okay ပြီးလို့ရှိရင်ကျွန်တော်ဒါလေးကိုဒီဘက်ပြန်ပို့ပေးမယ် sorry Okay ဒီမှာလည်းပဲ item ပဲပေါ့နော်။ဒါဝင်နေတယ်เนาะကျွန်တော်ဒါလေးကျွန်တော်နောက်မှာပြပေးမယ်အခြားကိစ္စတခုရှိသေးတယ်ကျွန်တော်ဒီမှာဆိုလို့ရှင်းတယ်ဗျဟောဒီမှာဆိုလို့ရှင်းတယ်ကျွန်တော်ဒါလေးကိုကျွန်တော်ဒီဘက်နားလေးကိုပို့ပေးလိုက်မယ်ကျွန်တော်ဒီဟာလေးကိုเนาะ Okay အဲ့ရပြီပေါ့เนาะဒါကျွန်တော်ဒီစာကြောင်းရှိတယ်ပေါ့ဒီစာကြောင်းအကွာအဝေးကျွန်တော်ကနေပြီးတော့ချိန်ကျင်တဲ့အခါမှာဆိုကျွန်တော်တို့ကဒီ line spacing သုံးအောင်ပါတယ် line and paragraph spacing မှာအဲ့တော့ကျွန်တော်ဒီဟာလောက်ဟို 1.20 လောက်ဖွင့်ချလိုက်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော် font size font ရဲ့ပုံစံလေးကိုပြောင်းပါမယ် Okay အဲ့တော့ကျွန်တော်ဒီမှာ font ပုံစံပြောင်းရင်သူ့အကွာအဝေးဒီဒီလောက်ရှိလာပြီပေါ့နော် Okay အဲ့ဒီဘိုင်းမှာနော်ဒါလေးကဒီဘိုင်းမှာနောက်တစ်ခုကဘာလဲဆိုလို့ရှိရင်နောက်ကကျွန်တော်ဒီပေါ့နော်အားလေးကိုပြပါမယ် ASEAN layout ဆိုတဲ့ဟာလေးအဲ့တော့ FFIC office DECH-DUI ကိုပေါ့နော် ASEAN လေးရောက်ဆိုတဲ့သဘောကိုကျွန်တော်အခုချင်းပြပါမှာအဲ့တော့ကျွန်တော်ဒါလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးတော့ horizontal and vertical ဆိုတဲ့ဟာလေးနှိပ်လိုက်မယ်အဲ့တော့သူ fit in line ဆိုတဲ့ဟာလေးပေါ်လာလိမ့်မယ်အဲ့တော့ကျွန်တော် fit in line ကျွန်တော်သုံးလိုက်မယ် Okay အဲ့ဒါဒီမှာတကယ်တော့သူဟိုဒီမှာတခြားချက်ပဲကြီးမှာပေါ်တာပါအဲ့တော့ဒီဟာက3-3ပါတယ်ဒါပေမဲ့တော်တော်များများတော့မသုံးပါနော်ကျွန်တော်ရှင်းမှသိလို့မသုံးကြအောင်အဲ့တော့ lower လို့ထားတာပေါ့ lower ဖက်နဲ့လို့ထားတာမဟုတ်ပါဘူးအဲ့မှာဆိုရင် office order select မှတ်တာမပါဘူးဖိထားလိုက်ပါတော့ခေါင်းအဲ့တော့ဒီမှာဆိုလို့ရှိရင်သူ layout ဒီပုံစံ vertical ပုံစံပြောင်းသွားတယ်ဗျာနော်ပြီးတော့ကျွန်တော်ထားအောင်ပြန်တော့ဒါလေး fit in line လေးကျွန်တော်ထုတ်လိုက်မယ်ဆိုလို့ရှိရင်သူကဘာဖြစ်လဲဆိုလို့ရှိရင်သူကပုံပြီးတော့ကြီးသွားတယ်အဲ့တော့ချုပ်လေးစာတွေမှာဆိုမြင်ရမှာအဆောင်းလေးဖြစ်နေတယ်အဆောင်းလေးဖြစ်နေတဲ့စာမျိုးပေါ့နော်အဲ့တော့ကျွန်တော်ဒီမလေးဆက်လက်မှတ်လို့ရတယ်ပြီးလို့ရှိရင် combine character ဆိုတဲ့နေရာကိုလေးကျွန်တော်ကနေပြီးတော့အဲဥမာကျွန်တော်ကဒီစက်လုံးနေဆိုလို့ရှိရင် test up to 6ပေါ့နော်အဲ့တော့ကျွန်တော်ကဘယ်နှစ်ခု combine လုပ်မလဲဆိုလို့ရှိရင်5ခု6 6ခုပေါ့နော်6ခုလုပ်မယ် sorry အဲကျွန်တော်ဒီမှာဆိုလို့ရှိရင် combine character ပြန်လုပ်မယ်အဲကျွန်တော်ဒီမှာဆိုလို့ရှိရင် office ဘာကျွန်တော်ဆက်လက်မှတ်ထားတဲ့ office တက်ခုလေးကျွန်တော်လုပ်မယ်ဆိုလို့ရှိရင်သူကဒီဟာလေးဟိုဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်စက်လုံးဖောင်းလေးကြီးလိုက်ပေါ့နော် sorryစလုံးဖောင်းဒီရှိတဲ့ဟာလေးကိုသူက combine လုပ်ထားပြီးတာပေါ့နော်6လုံးကိုသူကနေပြီးတော့ combine လုပ်ထားပြီးတာပါဒီဟာလေးကဘယ်နှမှာသုံးဝင်လဲဆိုလို့ရှိရင်ကျွန်တော်တို့ဟိုကလင်ဒါပြတ်သတင်းစာတွေမှာဆိုလို့ရှိရင်သူတို့ heading line နေရှိတယ်ပေါ့နော်အဲ့တော့ heading line နေမှာဆိုလို့ရှိရင်ကျွန်တော်တရားရှာ add this ဆိုလို့အရာကြီးအကြီးွားတာမျိုးပေါ့နော်ဒီလိုမျိုးနေရာတွေမှာလည်းသုံးတယ်ပြီးရင် two line in one ဆိုတဲ့နေရာလေးကဘာလဲဆိုလို့ရှိရင်ဘာပေါ့ line 2 lineအဲကျွန်တော်တို့ရဲ့ဒီ office tag group ဆိုရင်တခုတည်းပဲဒါပေမဲ့ကျွန်တော် line နဲ့ line နဲ့ခွဲထုတ်ချင်တဲ့အခါမှာဒီပုံစံလေးသုံးတယ်။ဒါအောင်ခဏခဏမြင်မှုမှာပဲသတင်းစာ headline နေမှာဆိုလို့ရှိရင်ပုံမှန်တွေ့ရတဲ့ပုံစံလေးပေါ့နော်။အဲ two line in one ပေါ့နော်။
။ Okay ပြီးလို့ရှိရင် character spacing character spacing မှာဆိုရင်ကျွန်တော်တို့ block လောက်တော့မှာ50လောက်တော့အရင်ကျင်သွားတယ်။စလုံးဒီဘောနော်စလုံးနေရဲ့အကျင်းကျယ်ဘောနော်အဲ့တော့ဒီမှာဆိုရင်နည်းနည်းလေးကျင်သွားတယ်ဘောနော်။အဲ့ဒီသဘောတရားလေးတိတာဒီအဲအာဆီယံ၄ယောက်ဆိုတဲ့ဟာကိုသုံးထားတာပါ။ Okay နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်ဆက်လို့ပြပါမယ်။အဲ့တော့ဗားဆိုရင်ဒီမှာကြည့်ထားပါ ABB LE Apple ဟာအခုနဟာပြောနေဆိုတော့အဲ့တော့ကျွန်တော်မပြန်လို့ထားမယ်ဟိုက်ပါကျွန်တော်ဒါလေးခဏလို့ထားမယ်เนาะအထားပါပြီးလို့ရှင်ကျွန်တော်ကနေပြီးတော့အဲ BANANA ဆိုပြီးဘနာနာဆိုပြီးရိုက်မယ်နာနာဆိုရင်ပြီးလို့ရှိရင်ကျွန်တော်ကနေပြီးတော့အဲဦးမော်နော် CEO CEO NUD ကကိုနာဆိုလို့ရိုက်မယ်ဒါကသူစလုံးကိုသူကကြည့်သွားတာပေါ့နော်အဲ့တော့ကျွန်တော်တခြားလေးပြပေးပါမယ်နောက်ခါပါလဲအဲ UI NG Orange ပေါ့နော်အဲ့တော့ထားလိုက်ပါတော့ကျွန်တော်ဒါလေးကိုကျွန်တော်အရင်ဆုံးပြလိုက်မယ် Control X နဲ့လည်းပြီးရင်ကျွန်တော်ဒီအောက်မှာထားမယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်က appet ဒီပုံမှာရောက်နေတယ်မ orange တစ်ခုကိုနဲ့ပေါ့နော်အဲ့တော့ကျွန်တော်ဒီဟာကိုဒီ sorting စီရင်တာအဲ့တော့ a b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  n c c b n o ပေါ့နော်အဲ့လိုမျိုးဖြစ်ရမှာအဲ့တော့ကျွန်တော်ဒီမှာ sorting လေးနှိပ်လိုက်ပါဒီမှာဆိုလို့ရှိရင် character မှာ ascending ဆိုပြီးနှိပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်သူဒီပုံမှန်လေးပြန်ဖြစ်သွားတယ်တကယ်လို့မဲ့ကျွန်တော်တို့ ascending မဟုတ်ပြောင်းပြန်လို့ကျင်နေဆိုရင်ဒီ ascending နေလေပေါ့နော်အဲ့ဒါဆိုလို့ရှိရင်သူကနေပြီးတော့အပေါ်နဲ့အောက်ပြန်ပြီးပြောင်းသွားပါတယ်ဒါလေးကတော့ကျွန်တော်ဒီ macro မှာအရန်ကိုအသုံးဝင်တဲ့ဟာလေးပေါ့နော်အဲ့တော့ okay အဲ့တော့ကျွန်တော်ဒါလေးပြန်နှိပ်လိုက်ပါမယ်ဒါဒီကျွန်တော်တို့က sorting series နေပါဒါတော့ကျွန်တော်တို့ခုနဘိုးလောက်တဲ့နေပေါ့ဒါကျွန်တော် exam မှာလည်းသင်ထားပါတယ်တော်တော်များလေးပေါ့နော် okay အဲ့တော့ကျွန်တော်ဒီ office tag guru youtube channel မှာဆိုရင်ဒီ paragraph အကြောင်းကိုကျွန်တော်တော်လေးပြောပြသွားပြီပေါ့နော်အဲ့တော့ကျွန်တော်ဒါလေးတစ်ခုပြပါပါမယ်အဲ့တော့ကျွန်တော်တို့ကဒါလေးဒီအဲဟိုပါပေါ့နော် increase လုပ်တဲ့ဟာလေးပေါ့ sorry ဒါလေးက increase လုပ်တဲ့ဟာလေးပေါ့နော်အကြောင်း increase လုပ်သွားလို့ရတယ်ပြီးကျွန်တော်ဒါလေးကိုကျွန်တော် increase လုပ်သွားလို့ရတယ်ပြန်ကြော decrease ပြန်လုပ်လို့ရတယ်။ပြီးရင်ကြော်ဒါလေးကိုကျွန်တော် decrease ပြန်လုပ်လို့ရတယ်ပေါ့။ဒါတွေကတော့ဟိုလိုအပ်တဲ့အချိန်မှာသုံးပါအရင်လည်းပဲကျွန်တော်တို့အတွက်ဟိုအများတန်းလိုအပ်မှာတော့မဟုတ်ဘူးနော်။ဒါလေးကတော့ကျွန်တော်ဒီ bullets လေးတွေဗျာတွေ့ဘူးမှာပါကျွန်တော်ဒီမှာဒါလေးသုံးကြည့်လိုက်ပါ။ Okay ဒါလေးကဒီဟိုဟာလေးတွေပေါ့။ဟိုကျွန်တော်တချင်းစာသားရေးတဲ့သူတွေဆိုလို့ရှင်ဒါလေးကိုသုံးကြရတယ်ပေါ့နော်။တချင်းစာသားရေးတဲ့သူတွေတော့ဆိုလို့ရှင်သုံးဝင်ပါတယ် control sorry ဒါလေးကြောင့်ပြန်ဖြုတ်လိုက်ပါအဲ့ကျွန်တော်ဒီမှာဆိုရင်ဒီ paragraph ကြောင့်ကို paragraph ကိုကျွန်တော်တို့စီတဲ့ပုံစံကျွန်တော်ပြောပြခဲ့ပါပြီ။နောက်တစ်ပတ်မှာဆိုကျွန်တော်ဒီ style နဲ့ပတ်သက်ပြီးတဲ့အကြောင်းလေးကိုကျွန်တော်ပြောပါမယ်။ဒီကူတက်မှထားအသိရမှာပါလဲဆိုလို့ရှိရင်ဒီ shading နဲ့နော်ဒီ shading ဒီ macron and row တစ်ခုလုံးကိုဆက်လက်မှတ်တာပါ။ဒီဟိုတစ်ဘက်ကပြောပြခဲ့ကျွန်တော်ဒီဟိုပါဒီဟုတ်လဲ highlight ဒီကြောင်တော့ပါလဲဆိုရင်အောက်အောင်အောက်ဒီတစ်ခုလုံးပဲရှိနေတဲ့နေရာလေးတစ်ခုပဲသူကနေပြီးတော့ select မှတ်ပေးတာပါအဲ့ဒါလေးတော့ကျွန်တော်ကိုကုတ်ပြသိမယ်ဆိုရင်ဒီသင်ခန်းစာကိုကြည့်ရတာတန်ပါလိမ့်မယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်